အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းစัจ java လာတစ်ခုလုံးအတွက်ဖျားသခင်ဤနှုတ်ကပတ်တော်များနှင့်သက်ဆိုင်သောနတ်နဲမှုများကိုအနက်ဖွင့်ဆိုချက်အခန်း19အမှန်တွင်ဖျားသခင်၏နှုတ်မှထုတ်ပြန်သည့်မိန့်မြွက်ချက်များအလုံးကိုလူသားတို့မသိကြကြ။ရှင်းတို့သည်လူတို့မကြားဘူးသောဘာသာစကားသာဖြစ်၏။ထို့သောဖြင့်ဖျားသခင်၏နှုတ်ကပတ်တော်များကိုယ်၌ကနတ်နဲမှုတစ်ခုဖြစ်သည်ဟုဆိုနိုင်ပေသည်။လူအများစုကနတ်နဲမှုများသည်အမြင်သဘောအရလူတို့စွမ်းဆောင်မရရှိနိုင်သည့်အရာများယခုတွင်လူတို့ကိုဖျားသခင်ကသိခွင့်ပေးသောကောင်းကင်ဘုံ၏ကိစ္စရပ်များသို့မဟုတ်ဝိညာဉ်လောက၌ဖျားသခင်လှုပ်ဆောင်သည့်အရာနှင့်ဆိုင်သည့်အမှန်တရားတို့သာပါဝင်သည်ဟုလွဲမှားစွာယုံကြည်ကြသည်ဤအရာမှလူတို့သည်ဖျားသခင်၏နှုတ်ကပတ်တော်များအလုံးကိုတန်းတူညီမျှစွာသဘောထားခြင်းမရှိသကဲ့သို့ယင်းတို့ကိုတန်မိုးထားခြင်းလည်းမရှိသည်မှာသိသာထင်ရှားပေသည်ထို့ထက်၎င်းတို့သည်၎င်းတို့ကိုယ်၌ကနတ်နဲမှုများဖြစ်မည်ဟုယုံကြည်သည့်အရာများပေါ်အာယုံစိုက်ကြလေသည်ဤအရာကဖျားသခင်၏နှုတ်ကပတ်တော်များမှာအဘယ်အရာဖြစ်သည်သို့မဟုတ်နတ်နဲမှုများကအဘယ်အရာများဖြစ်သည်ကိုလူတို့မသိရှိကြမှန်းသက်သေပြပေသည်၎င်းတို့သည်ဖျားသခင်၏နှုတ်ကပတ်တော်များကိုမိမိတို့၏ကိုယ်ပိုင်ယူဆများ၏နေပယ်တွင်တွင်ဖတ်ရှုယုံများဖတ်ရှုကြသည်လက်တွေ့ရှိတရားမှာဖျားသခင်၏နှုတ်ကပတ်တော်များကိုအမှန်တကယ်ချစ်တော်လူတဦးတလေများမရှိသကဲ့သို့ဤသည်မှာလူတို့သည်ငါ့ကိုလိန်လည်လှည့်ပြားရ၌ကျွမ်းကျင်သူများဖြစ်ကြသည်ဟုပြောရခြင်း၏အရင်းမြစ်အတိအကျဖြစ်ပေသည်လူတို့သည်မြည်သည့်ကောင်းမြတ်ခြင်းများမရှိသို့မဟုတ်လုံးဝအရှုပ်ထွေးများဖြစ်ကြသည်ဟုဖျားသခင်ကပြောဆိုခြင်းမဟုတ်ပေဤအရာကလူသားမျိုးနွယ်၏တကယ်အခြေအနေကိုဖော်ပြသည်လူတို့ကိုယ်တိုင်ကမိမိတို့၏နှလုံးသားများထဲ၌ဖျားသခင်သည်အမှန်တကယ်နေရာမည်မျှယူထားသည်နှင့်ပတ်သက်၍သိရှင်းလင်းခြင်းမရှိကြပေဖျားသခင်ကိုယ်တော်တိုင်သာဤအရာကိုအပြည့်အဝသိပေသည်ထို့ကြောင့်အခိုက်အတန့်တွင်လူတို့သည်နို့ဆိုတငယ်များကဲ့သို့ဖြစ်ကြသည်၎င်းတို့အဘယ်ကြောင့်နို့ရည်ကိုတောက်သုံးရသည်ဆိုသည်နှင့်အဘယ်ကြောင့်ရှင်သန်သင့်သည်ဆိုသည်တို့နှင့်ပတ်သက်၍မူ၎င်းတို့လုံးဝမသိကြကြမိခင်ကသာကလေးတဦး၏လိုအပ်ချက်များကိုနားလေသည်သူမသည်ကလေးကိုအစာငတ်စေမည်မဟုတ်တကဲ့သို့စဘိုးနှင့်သေးသည်ထိမိမိဖာသာစားစေမည်လည်းမဟုတ်ချေဖျားသခင်သည်လူတို့၏လိုအပ်ချက်များကိုအသိဆုံးဖြစ်သည်ထို့ကြောင့်တခါတရံသူ၏ချစ်ချင်းမြတ်တာသည်သူ၏နှုတ်ကပတ်တော်များထဲတွင်တယုတ်ထင်သည်တခါတရံသူ၏တရားစီရင်ခြင်းကိုထိုနှုတ်ကပတ်တော်များထဲ၌ထုတ်ဖော်ပြထားသည်တခါတရံယင်းတို့သည်လူတို့၏စိတ်နှလုံးသား၏နက်ရှိုင်းသောနေရာများကိုအနာတရားဖြစ်စေပြီးတခါတရံတွင်ယင်းတို့သည်စစ်မှန်ကလေးနက်လေသည်ဤအရာကလူတို့ကိုဖျားသခင်၏တနာကျင်နာခြင်းနှင့်နားလည်ရန်လွယ်ကူခြင်းတို့ကိုခံစား권ပေးပြီးသူသည်အချို့ကစိတ်ကူးကြသည်ထိတွေ့၍မရသည်ခံညားထဲဝါသောပုဂ္ဂိုလ်မဟုတ်သည်ကိုခံစား권ပေးသည်သူသည်လူတို့စိတ်ကူးတကဲ့သို့အပြစ်မဲ့သောသူများကိုတပ်ဖြတ်သောပကွက်သားတူဖြစ်ဖို့မဆိုထားနှင့်မျက်နာကိုဓာတ်ရိုက်ကြည့်၍မရသည်လူတို့၏စိတ်ထဲကကောင်းငင်ပုံသားတော်မဟုတ်ပေဖျားသခင်၏စိတ်သဘောထားတရက်လုံးကိုသူ၏အမှုတော်တွင်ထုတ်ဖော်ပြထားပေသည်ယနေ့
လူစားတီနိုင်ရှိသည့်ဖျားသခင်၏စိတ်သဘောထားသည်သူ၏အမှုတော်မှတဆင့်တရုတ်ထင်စေဖြစ်သည်ထို့ကြောင့်ဖျားသခင်၏အမှုတော်သည်နှုတ်ကပတ်တော်များနှင့်ဆိုင်သည့်အမှုတော်ဖြစ်သည်သူလှုပ်ဆောင်သောအရာသို့မဟုတ်အပြင်းပန်းတွင်သူဖြစ်ပေါ်သည့်ပုံမဟုတ်ပေနောက်ဆုံးတွင်အရောက်တိုင်းသည်ဖျားသခင်၏နှုတ်ကပတ်တော်များမှတည်ဆောက်ခြင်းကိုရရှိကြလိမ့်မည်ဖြစ်ပြီးယင်းတို့ကြောင့်စုံလင်စေခြင်းခံကြရလိမ့်မည်ဖြစ်သည်၎င်းတို့၏အတွေ့အကြုံ၌ဖျားသခင်၏နှုတ်ကပတ်တော်များအားဖြင့်လမ်းပြခံရလျက်လူတို့သည်လက်တွေ့လှုပ်ဆောင်ခြင်းလမ်းကြောင်းတစ်ခုကိုရရှိလိမ့်မည်ဖြစ်ပြီးဖျားသခင်၏နှုတ်ကပတ်တော်များမှတဆင့်၎င်းတို့သည်သူ၏စိတ်သဘောထားတစ်ရပ်လုံးကိုသိလာကြလိမ့်မည်သူ၏နှုတ်ကပတ်တော်များကြောင့်ဖျားသခင်၏အမှုတော်အလုံးသည်ပြည့်စုံလိမ့်မည်လူတို့သည်အသက်ရှင်လာကြလိမ့်မည်ဖြစ်ပြီးရန်သူများအလုံးအနိုင်ယူခြင်းခံရကြလိမ့်မည်ဤသည်မှာမည်သူမျှလျစ်လျူရှု၍မရနိုင်သည့်အဓိကအမှုတော်ဖြစ်သည်သူ၏နှုတ်ကပတ်တော်များကိုကြည်ကြပါစို့ငါ၏မိန့်မြတ်ချက်များသည်မိုးချုံသံကဲ့သို့ဥတီယာအလုံးနှင့်ကဘာမြေတစ်ခွင်လုံးပေါ်ထွန်းလင်းစေလျက်မြည်ဟီးကမိုးချုံသံနှင့်လျက်ပြက်ခြင်းအလေတွင်လူသားမျိုးနွယ်သည်ဒဏ်ခတ်ခြင်းခံရ၏မိုးချုံသံနှင့်လျက်ပြက်ခြင်းအလေတွင်မြည်သည့်လူသားကမျှခိုင်မာစွာရပ်တည်နိုင်ခြင်းမရှိဘူးပေလူသားများစုသည်ငါအလင်း၏ရောက်လာခြင်း၌၎င်းတို့၏အသိစိတ်များလွတ်သွားသည့်အထိကြောက်လန့်တကြားဖြစ်ကြပြီးအဘယ်အရာလှုပ်ဆောင်ရမည်ကိုမသိကြဘုရားသခင်သည်သူ၏နှုတ်ကိုဖွင့်လျင်ဖွင့်ခြင်းနှုတ်ကပတ်တော်များသည်ထွက်လာ၏သူသည်အရာရာကိုနှုတ်ကပတ်တော်များမှတဆင့်ပြီးမြောက်စေသည်အရာအလုံးသည်ယင်းတို့အားဖြင့်အသွင်ပြောင်းလဲသွားကြပြီးအရောက်တိုင်းသည်ယင်းတို့မှတဆင့်အသစ်ပြုပြင်ခြင်းခံရ၏မိုးချုံသံနှင့်လျက်ပြက်ခြင်းသည်အဘယ်အရာကိုရည်ညွှန်းသနည်းပြီးလျှင်အလင်းသည်အဘယ်အရာကိုရည်ညွှန်းသနည်းအမှုအရာတစ်ခုတလေများသည်ဖျားသခင်၏နှုတ်ကပတ်တော်များမှမလွတ်မြောက်နိုင်ပေလူတို့၏စိတ်များကိုဖွင့်ချရန်နှင့်၎င်းတို့၏အကြီးတန်းမှုကိုတရုပ်ဖော်ပြရန်သူသည်ယင်းတို့ကိုအသုံးပြု၏သူသည်၎င်းတို့၏သဘာဝအဟောင်းများကိုကင်တွယ်ဖြည့်ရှင်းရန်နှင့်သူ၏လူအလုံးကိုစုံလင်စေရန်နှုတ်ကပတ်တော်များကိုအသုံးပြု၏ဤသည်မှာဖျားသခင်နှုတ်ကပတ်တော်များ၏အရေးပါမှုအတိအကျဖြစ်သည်မဟုတ်လောစัจ java လာတစ်ခွင်လုံးတွင်ဖျားသခင်နှုတ်ကပတ်တော်များ၏ထောက်မခြင်းနှင့်ခိုင်ခန့်စေခြင်းမရှိဘဲနှင့်လူသားမျိုးနွယ်အပေါင်းတို့သည်မတည်ရှိတော့သည့်အတိုင်းအတာထိအချိန်ကြာမြင့်စွာကဖျက်ဆီးခြင်းခံရပြီးဖြစ်လိမ့်မည်ဖြစ်သည်ဤသည်မှာဖျားသခင်လှုပ်ဆောင်သောအရာ၏အခြေခံသဘောတရားဖြစ်ပြီးသူ၏အနှစ်6000စီမံခန့်ခွဲမှုအစီအစဉ်တွင်သူအမှုပြုသည့်နည်းစနစ်ဖြစ်သည်ဤအရာကသူ၏နှုတ်ကပတ်တော်များ၏အရေးပါမှုကိုပြသသည်ယင်းတို့သည်လူတို့၏ဝိညာဉ်များ၏နက်ရှိုင်းရာများတဲ့သို့ဓာတ်ရိုက်ထိခိုက်နာကျင်စေသည်လူတို့သည်ဖျားသခင်၏နှုတ်ကပတ်တော်များကိုမြင်သည်နှင့်တပြိုင်နက်၎င်းတို့အံ့ဩမှင်တက်ကြပြီးကြောက်လန့်တကြားဖြစ်ကာအလောတကြီးထွက်ပြေးကြသည်၎င်းတို့သည်သူနှုတ်ကပတ်တော်များ၏လက်တွေ့ရှိတရားမှလွတ်မြောက်လိုကြသည်ယင်းမှာဤဒုက္ခသည်များကိုနေရာအနှံ့တွေ့ရသည့်အကြောင်းရင်းဖြစ်သည်ဖျားသခင်၏နှုတ်ကပတ်တော်များထုတ်ပြန်လိုက်သည်နှင့်တပြိုင်နက်လူတို့ထွက်ပြေးသွားကြသည်ဤသည်မှာဖျားသခင်ကသရုပ်ဖော်ပြသောလူသားမျိုးနွယ်၏အကြီးတန်းမှုပုံရိပ်၏လက္ခဏာတွင်ပြင်တစ်ခုဖြစ်သည်ယခုလူအလုံးသည်၎င်းတို့၏မိန်မောခြင်းမှတဖြည်းဖြည်းနိုးထလာနေကြသည်ယင်းမှာ၎င်းတို့အလုံးသည်ယခင်ကစိတ်ဖောက်ပြန်မှုယောဂများဖြစ်ခဲ့ကြသည့်အလားဖြစ်သည်ပြီးလျင်ယခုတွင်၎င်းတို့သည်
ဖျားသခင်၏နှုတ်ကပတ်တော်များကိုမြင်ကြသောကြောင့်၎င်းတို့သည်ထိုအနာရောဂါ၏ကျွင်းကြံသောတက်ရောက်မှုများကိုခံစားနေကြရပုံရပြီး၎င်းတို့၏ရခင်အခြေအနေကိုပြန်လည်မရယူနိုင်ကြကြ။ဤသည်မှာလူအလုံးအမှန်တကယ်ဖြစ်နေပုံဖြစ်ပြီးယင်းမှာဤနှုတ်ကပတ်တော်များ၏စစ်မှန်သောတရုပ်ဖော်ချက်လည်းဖြစ်သည်။များစွာသောလူတို့သည်ဤမှိန်သောတောက်ပမှုအပြင်တို့ထိခံရလျက်တပြိုင်နက်၎င်းတို့၏အတွေးမှားများမှနိုးထသွားကြသည်။သို့တော်လည်းငါ၏အလင်းသည်ကမ္ဘာမြေကြီးပေါ်သို့တက်ဆင်းသည့်နေ့ရက်ရောက်ရှိလာပြီဖြစ်သည်ကိုမည်သူမျှသဘောမပေါက်ဖူးကြကြ။ဤသည်မှာဖျားသခင်ကလူသားအများစုသည်အလင်း၏ရုပ်ချီးပေါ်ထွန်းမှုကြောင့်ကြက်သေးသေးသွားကြသည်ဟုပြောဆိုရသည့်အကြောင်းရင်းဖြစ်သည်။ယင်းတို့ဤသို့ပြောဆိုခြင်းသည်လုံးဝတင့်တော်ပေသည်။လူသားမျိုးနွယ်နှင့်ဆိုင်သည့်ဖျားသခင်၏တရုပ်ဖော်ချက်သည်အထိတ်အတွက်ဝင်ဖို့မရှိသည့်အထိပင်ဟာကွက်မရှိသကဲ့သို့သူသည်ယင်းကိုအမှန်တကယ်တိကျမှန်ကန်စွာနှင့်အမှားယွင်းမရှိဘဲစီကုံးပြီးဖြစ်သည်။ယင်းမှာလူအလုံးတို့သည်လုံးလုံးလျားလျားလက်ခံယုံကြည်ကြရသည့်အကြောင်းရင်းဖြစ်သည်။ထို့ပြင်မတိလိုက်ပါဘဲနှင့်ဖျားသခင်တို့၎င်းတို့၏ချစ်ချင်းမြတ်တာသည်၎င်းတို့၏နှလုံးသားများတွင်ရှိနက်ရှိုင်းရာမှစတင်ကြီးထွားလာလေသည်ထို့သောဖြင့်သာထိုနေရာကဖျားသခင်၏အနေထားသည်ရခင်ထက်သာ၍ပင်စစ်မှန်လာပြီးဤသည်မှာဖျားသခင်အမှုပြုသောနီလန်းတစ်ခုလည်းဖြစ်ပေသည်လူသားအများစုတို့သည်စိတ်ရှုပ်ထွေးရုံများသာရှိကြသည်၎င်းတို့သည်အလင်းကြောင့်မျက်လုံးများထိခိုက်နာတရားဖြစ်ကြပြီးရှွန့်နေသို့ပြစ်ချခြင်းကိုခံရကြသည်ထို့သောသောလူတို့သည်ဖျားသခင်အလိုတော်ကိုစန့်ကျင်ကြသောကြောင့်ဆိုလိုသည်မှာ၎င်းတို့သည်ဖျားသခင်ကိုခုခံသည်သူ၏နှုတ်ကပတ်တော်ရောက်လာသည့်အခါတွင်၎င်းတို့သည်၎င်းတို့၏ပုန်ကန်မှုကြောင့်ပြစ်တင်ဆုံးမခြင်းကိုခံစားရသည်ဤသည်မှာ၎င်းတို့သည်အလင်းကြောင့်မျက်လုံးများထိခိုက်နာတရားဖြစ်သည်ဟုဆိုရသည့်အကြောင်းရင်းဖြစ်သည်ထို့သောသောလူမျိုးသည်စာတန်ထံပေးအပ်ခံရနှင့်ပြီးဖြစ်သည်ထို့ကြောင့်အသစ်သောအမှုရဲသို့ဝင်ရောက်သည့်အခါတွင်၎င်းတို့သည်အသိဉာဏ်ပွင့်လင်းခြင်းကိုသာမကအလင်းပေးခြင်းကိုလည်းမပိုင်ဆိုင်ကြကြ။တန်ရှင်းသောဝိညာဉ်တော်၏လှုပ်ဆောင်ချက်မရှိသောသူအလုံးတို့သည်စာတန်၏သိမ့်ပိုက်ခြင်းခံကြရပြီးဖြစ်ကာ၎င်းတို့စိတ်နှလုံးများ၏နက်ရှိုင်းရာတွင်ဖျားသခင်တို့နေရာမရှိကြပေ။ထို့ကြောင့်ဤလူတို့ကိုရှွန့်နေသို့ပြစ်ချခြင်းကိုခံရကြသည်ဟုပြောထားခြင်းဖြစ်သည်။ဤခြေအနေ၌ရှိသောသူအလုံးတို့သည်ကစင့်ကလျားအခြေအနေတစ်ခုတွင်ရှိကြသည်။၎င်းတို့သည်မှန်သောလမ်းကြောင်းပေါ်သို့မဝင်ရောက်နိုင်ကြသကဲ့သို့ပုံမှန်အခြေအနေကိုပြန်လည်မရရှိနိုင်ကြပေ။၎င်းတို့၏အတွေးများအလုံးသည်စန့်ကျင်ဘက်ဖြစ်သည်။ကမ္ဘာမြေကြီးပေါ်ရှိအရောက်တိုင်းသည်စာတန်အားဖြင့်လွန်လွန်ကဲကဲဖောက်ပြန်ပျက်စီးစေခြင်းခံကြရပြီးဖြစ်သည်။လူတို့သည်အသက်ပါခြင်းမရှိကြသကဲ့သို့အလောင်းကောင်များ၏အနံ့အသက်ဖြင့်နံဟောင်လေသည်။ကမ္ဘာမြေကြီး၏လူအလုံးသည်မိသူမျှမလွတ်မြောက်နိုင်သည့်ယောဂါပိုးကတ်ဆိုးတစ်ခုအလဲတွင်ရှင်သန်ကြရလေသည်။၎င်းတို့သည်ကမ္ဘာမြေကြီးပေါ်တွင်ရှင်ကြံရည်ရန်လိုလားမနေကြတော့လေလူတို့အတွက်၎င်းတို့၏ကိုယ်ပိုင်မျက်လုံးများဖြင့်မြင်ဖို့တာ၍ကြီးမြတ်သောအရာဖြစ်ပျက်လိမ့်မည်ဟု၎င်းတို့အမြဲထင်ကြလေသည်ထို့သောဖြင့်လူအလုံးသည်ဆက်လက်သက်ရှင်ဖို့မိမိတို့ကိုယ်ကိုအတင်းကျပ်ပြုကြလေသည်၎င်းတို့သည်အချိန်ကြာမြင့်စွာ၎င်းတို့၏နှလုံးသားများထဲ၌ခွန်အားမရှိကြလေပြီ၎င်းတို့သည်ဝိညာဉ်ရေးရာထောက်တိုင်များဖြင့်၎င်းတို့၏မြင်၍မရသည့်မျှော်လင့်ချက်များကိုသာအသုံးပြုကြပြီးထို့သောဖြင့်လူသားများဖြစ်ခြင်းကိုဟန်ဆောင်ခြင်းဖြင့်၎င်းတို့၏ဦးခေါင်းများကိုထောက်ကန်ထားပြီးကမ္ဘာမြေပေါ်ရှိ၎င်းတို့၏နေရများကိုအိုးနှင်းခွက်နှင်းဖြင့်
ကုန်လွန်စေကြလေသည်ရှင်းမှာလူအလုံးသည်လူစားတိခန့်နတ်ဆိုး၏သားများဖြစ်ခဲ့ကြသည်လားဖြစ်ကြသည်ဤသည်မှာဖျားသခင်ကစေးစေးဆက်ဆက်စစ်ဆေးပါကကဘာမြေကြီးကိုကစင့်ကလျားဖြစ်ခြင်းကလွှမ်းခြုံပြီးအလွန်ညှိုးငယ်ခြင်းဖြင့်တဦးတယောက်ကိုထိုးနှက်သည်မခံမရပ်နိုင်လောက်အောင်ဆိုးရွားသောမြင်ကွင်းတစ်ခုဖြစ်သည်ဟုပြောနိုင်ပေသည်ဟုပြောရသည့်အကြောင်းရင်းဖြစ်သည်ဤခြေနေထွက်ပေါ်ပြီးဖြစ်သောကြောင့်ဖျားသခင်သည်စัจ java လာတစ်ခွင်လုံးအနှံ့ငါဝိညာဉ်၏မျိုးစေ့များကိုကျဲခြင်းအားစတင်ခဲ့ပြီးကဘာမြေကြီးတစ်ခွင်လုံးပေါ်သူ၏ကယ်တင်ခြင်းမှုကိုစတင်ဆောင်ရွက်ခဲ့သည်ဖျားသခင်သည်ကပ်ဘေးမျိုးစုံကိုအများပြားစတင်ကြားရောက်လာစေသည်မှာဤမှုတော်၏နောက်ထပ်လှုပ်ဆောင်ခြင်းကြောင့်ဖြစ်သည်ထို့သောဖြင့်အကျဉ်းနာကင်းသောလူသားများကိုကယ်တင်လေသည်ဖျားသခင်အမှုတော်၏အစစ်များတွင်ကယ်တင်ခြင်းသည်အမျိုးမျိုးသောဘေးအန္တရာယ်၏ပုံသဏ္ဍာန်ကိုဆောင်ဆဲဖြစ်ပြီးပျက်စီးကိန်းကြုံရသူမည်သူမျှယင်းတို့ကိုမလွတ်မြောက်နိုင်ကြပေအဆုံးတွင်သာတတိယကောင်းငင်ဘုံလောက်တည်ငြိမ်အေးချမ်းသောကြောင့်ဖြစ်သည်ဤတွင်သက်ရှိတတ္တဝါကြီးငယ်တို့သည်သဟဇာတာဖြစ်လျက်အတူရှင်တွဲနေထိုင်ကြပြီးနှုတ်နှင့်ရှာပြိပခဖြစ်ခြင်းများ၌တစ်ချိန်တစ်ခါမျှပါဝင်ပတ်သက်ခြင်းမရှိပေဟုသည်ကဘာမြေကြီးပေါ်ကအခြေအနေတစ်ခုကိုစွမ်းဆောင်ရရှိဖို့ဖြစ်နိုင်လိမ့်မည်ဖြစ်သည်ဖျားသခင်အမှုတော်၏ကဏ္ဍတစ်ရက်မှာလူသားမျိုးနွယ်အပေါင်းတို့ကိုသိမ့်ပရန်နှင့်ရွေးချယ်ခံရသူများကိုသူ၏နှုတ်ကပတ်တော်များမှတဆင့်ရယူရန်ဖြစ်သည်နောက်ထပ်တစ်ခုမှာပုံကန်ခြင်း၏သားများအလုံးကိုကပ်ဘေးမျိုးမျိုး၏နီလန်းဖြင့်သိမ့်ပရန်ဖြစ်သည်ဤသည်မှာကျေပြန့်များပြားသောဖျားသခင်အမှုတော်၏တစိတ်တစ်ပိုင်းဖြစ်သည်ဤနည်းဖြင့်သာဖျားသခင်အလိုရှိသည့်ကဘာမြေကြီးပေါ်ရှိနိုင်ငံတော်ကိုပြည့်ဝစွမ်းဆောင်ရရှိနိုင်ပြီးဤသည်မှာရွှေစစ်စစ်ဖြစ်သည့်ဖျားသခင်အမှု၏အစိတ်ပိုင်းဖြစ်သည်ကောင်းကင်ဘုံ၏အင်အားများကိုလူတို့သဘောပေါက်သည်ကိုဖျားသခင်ကစဉ်ဆက်မပြတ်တောင်းဆိုသည်၎င်းတို့သည်ဤအရာကိုအမှန်တကယ်စွမ်းဆောင်ရရှိနိုင်သလောလက်တွေ့ရှိတရားမှာနှစ်ပေါင်း9900ကျော်ကြာစာတန်၏ဖောက်ပြန်ပျက်စီးစေခြင်းခံရလျက်ရှိသည့်လူတို့၏လက်တလောတကယ့်အခြေအနေပေါ်အခြေခံ၍၎င်းတို့သည်ပေတရုနှင့်နှိုင်းယှဉ်၍မရနိုင်ကြထို့သောဖြင့်၎င်းတို့သည်ဤအရာကိုတတ်မစွမ်းဆောင်နိုင်ကြဤသည်မှာဖျားသခင်အမှု၏နီးစနစ်များထဲမှတစ်ခုဖြစ်သည်သူသည်လူတို့ကိုမတုံမလှုပ်ဆောင်ဆိုင်စေမည်မဟုတ်ယင်းစား၎င်းတို့ကိုတက်ကြွစွာဖြင့်ရှာဖွေစေမည်ဖြစ်သည်ထို့သောဖြင့်သာဖျားသခင်သည်လူတို့အထဲ၌အမှုပြုရန်အခွင့်အရေးရှိလိမ့်မည်ဖြစ်သည်ရှင်းကိုအနှဲငယ်ထက်၍ရှင်းပြမှုပေးသည်ကကောင်းပေမည်သို့မဟုတ်ပါကလူတို့သည်အပေါ်ယံသိနာလေခြင်းမျှသာရှိပေလိမ့်မည်ဖျားသခင်သည်လူသားမျိုးနွယ်ကိုဖန်ဆင်းပြီး၎င်းတို့ကိုဝိညာဉ်များပေးသနာခဲ့သည့်နောက်တွင်သူသည်၎င်းတို့ကိုဆုံးမဩဝါဒပေးခဲ့သည်မှာအကယ်၍၎င်းတို့သည်ဖျားသခင်ကိုဟစ်ခေါ်ခြင်းမပြုခဲ့ပါက၎င်းတို့သည်သူ၏ဝိညာဉ်တော်နှင့်ဆက်သွယ်နိုင်ကြမည်မဟုတ်ကဲ့သို့ထို့သောဖြင့်ကောင်းငင်ဘုံမှဂျိုဒုရုပ်မြင်သံကြားကိုကဘာမြေကြီးပေါ်တွင်ရရှိဖို့ဖြစ်နိုင်မည်မဟုတ်ပေဖျားသခင်သည်လူတို့၏ဝိညာဉ်များထဲ၌မရှိတော့သောအခါတွင်အခြားသောအရာများအတွက်နေရာလွတ်တစ်ခုရှိသွားပြီးထို့သောဖြင့်စာတန်သည်ဝင်လာရန်အခွင့်အရေးကိုမလွတ်တမ်းအသုံးချလေသည်လူတို့သည်၎င်းတို့၏စိတ်နှလုံးများဖြင့်ဖျားသခင်ကိုဆက်သွယ်သောအခါစာတန်သည်ချက်ချင်းအထိတ်တလန့်ဖြစ်သွားပြီးလွတ်မြောက်ရန်တဟုန်ထိုးပြေးလေသည်လူသားမျိုးနွယ်၏အော်သံများမှတဆင့်ဖျားသခင်သည်၎င်းတို့လိုအပ်သည့်အရာများကို၎င်းတို့အားပေးသည်သို့သောပထမဦးစွာသူသည်၎င်းတို့အတွင်းတွင်
နေထိုင်ခြင်းမရှိကြ၎င်းတို့၏အော်ဟစ်သံများကြောင့်သူသည်၎င်းတို့ကိုတကယ်ကိုအစဉ်တစိုက်ကူညီပေးခဲ့ပြီးစာတန်သည်၎င်းသဘောရှိကစားရန်ဝင်မလာဝင်ဖို့အလို့ငှာလူတို့သည်ထိုအတွင်းခွန်အားမှခံနိုင်ရည်ကိုရရှိကြလေသည်ထို့ကြောင့်လူတို့သည်မရက်မနာဖျားသခင်၏ဝိညာဉ်တော်နှင့်ဆက်သွယ်ပါကစာတန်သည်မလာဝင့်တဲ့ကဲ့သို့အနှောက်အယှက်များမဖြစ်စေဝင်ပေစာတန်၏နှောက်ယှက်ခြင်းများမရှိဘဲနှင့်လူအလုံးတို့၏အသက်တာများသည်ပုံမှန်ဖြစ်ကြပြီးထို့နောက်ဖျားသခင်သည်အစည်းအတားမဲ့၎င်းတို့ထဲတွင်အမှုပြုရန်အခွင့်အရေးရှိလေသည်ထို့သောဖြင့်ဖျားသခင်လှုပ်ဆောင်လိုသောအရာကိုလူသားများမှတဆင့်စွမ်းဆောင်ရရှိနိုင်ပေသည်ဤအရာမှဖျားသခင်သည်လူတို့အား၎င်းတို့၏ယုံကြည်ခြင်းကိုတိုးပွားစေရန်အဘယ်ကြောင့်အမြဲတောင်းဆိုကာကမ္ဘာမြေကြီးပေါ်ရှိလူသား၏ဝိညာဉ်ရင်းချက်မှုနှင့်အညီငါသည်တင်းတင်းလျောက်ပတ်သောတောင်းဆိုမှုများကိုပြုသည်ငါသည်မြည်သည့်အခါမျှလုံးဝအခက်ခဲမဖြစ်စေဘူးတကယ်သို့ငါ၏ပျော်ရွှင်မှုအတွက်နှင့်မိမိ၏သွေးကိုညှစ်ထုတ်ခြင်းကမြည်သူကိုမျှငါမတောင်းဆိုဘူးပေဟု၍လည်းဆိုပြီးဖြစ်သည်ကိုသိရှိနိုင်သည်လူအများစုသည်ဖျားသခင်၏တောင်းဆိုချက်များအားဖြင့်ခေါင်းခြောက်သွားကြသည်၎င်းတို့ကလူတို့သည်ထိုစွမ်းစမပိုင်ဆိုင်တဲ့ကဲ့သို့စာတန်၏အဖက်ဆယ်၍မရနိုင်အောင်ဖောက်ပြန်ပျက်စီးစေခြင်းကိုခံထားရပြီးဖြစ်သည်ကိုထည့်သွင်းစဉ်းစားပါကဖျားသခင်သည်၎င်းတို့နှင့်သက်ဆိုင်သည့်တောင်းဆိုချက်များကိုအဘယ်ကြောင့်ဆက်လက်ပြုလုပ်သည်ဟုတွေးကြလေသည်ဤသည်မှာဖျားသခင်သည်လူတို့ကိုအခက်တွေ့စေခြင်းမဟုတ်လော၎င်းတို့၏တီကြီးလေးနက်သောမျက်နှာများကိုမြင်ပြီးနောက်၎င်းတို့၏ကတိကအောက်ဖြစ်သောအသွင်များကိုမြင်ရင်သင်သည်မရေမောဘဲမနေနိုင်ပေလူတို့၏အကြီးတန်းသည့်သွင်ပြင်အမျိုးမျိုးသည်ရဲပွဲရာအကောင်းဆုံးဖြစ်သည်တခါတရံတွင်၎င်းတို့သည်ကစားခြင်းကိုခုံမင်သောကလေးငယ်များကဲ့သို့ဖြစ်တော်လဲတခါတရံတွင်၎င်းတို့သည်အမေလှုပ်တန်းကစားနေသည့်ကလေးမလေးတူကဲ့သို့ဖြစ်သည်ရန်ဖန်ရန်ခါတွင်၎င်းတို့သည်ကြွက်ကိုစားနေသည့်ခွေးတကောင်ကဲ့သို့ဖြစ်သည်၎င်းတို့၏တဦးတစ်ယောက်သည်ဤကြီးတန်သောခြေနေများအလုံးတွင်ရေရမည်လောသို့မဟုတ်ငိုရမည်လောဟူသည်ကိုမသိတဲ့ကဲ့သို့မကြာခဏလူတို့သည်ဖျားသခင်၏အလိုတော်ကိုတာ၍သဘောမပေါက်လေလေ၎င်းတို့သည်ဒုက္ခရောက်ရန်ဖြစ်နိုင်လေလေဖြစ်သည်ထို့ကြောင့်ဖျားသခင်၏အောက်ပါနှုတ်ကပတ်တော်များငါသည်ဖန်ဆင်းခြင်းပေါ်စိစိတ်နေခြင်းကိုချမှတ်သောဖျားသခင်လောသည်လူတို့အဘယ်မျှမိုင်မဲသည်ကိုပြသဖို့လုံလောက်ပြီးရင်းတို့ကမြည်သည့်လူသားကမျှဖျားသခင်၏အလိုတော်ကိုနားမလည်နိုင်ကြောင်းကိုလည်းပြသသည်ဖျားသခင်သည်သူ၏အလိုကအဘယ်အရာဖြစ်ကြောင်းကိုထုတ်ဖော်ပြောဆိုလျင်ပင်၎င်းတို့သည်ရင်းကိုအရေးမထားနိုင်ကြ၎င်းတို့သည်လူသားလိုအတိုင်းသာဖျားသခင်အမှုကိုလှုပ်ဆောင်ကြလေသည်ထို့သောဖြင့်၎င်းတို့သည်သူ၏အလိုကိုအဘယ်သို့သဘောပေါက်နိုင်မည်နည်းငါ၏ရနံ့ကိုနေရာအနှံ့ပြန့်နှံ့စေရန်ကမ္ဘာမြေပေါ်ငါလျှောက်လန်းသွားပြီးနေရာတိုင်းတွင်ငါ၏ပုံသဏ္ဍာန်ကိုငါနောက်ချန်ထားရသည်နေရာသီးသီးသည်ငါအတန်၏မြည်တမ်းဖြင့်ပဲ့တင်ထန်နေသည်လူသားမျိုးနွယ်အလုံးသည်အတိတ်ကိုအောင်းမေ့သတိရနေကြသည့်အတွက်နေရာတကာရှိလူတို့သည်ယမန်နေ့၏လှပသောမြင်ကွင်းများပေါ်မခွဲနိုင်မခွာရက်ဖြစ်ကြလေသည်ဤသည်မှာနိုင်ငံတော်ပုံပေါ်သည့်အချိန်အခြေအနေဖြစ်လိမ့်မည်အမှန်တွင်နေရာချို့၌ဖျားသခင်သည်နိုင်ငံတော်ဖြစ်ထွန်းမှု၏အလှတရားကိုပရောဖက်ပြုနှစ်ပြီးဖြစ်ခါဤရာအလုံးကစုပေါင်း၍နိုင်ငံတော်၏ပြီးပြည့်စုံသောရုပ်ပုံတစ်ခုကိုပုံဖော်လေသည်သို့သောလူတို့သည်ထိုအရာကိုအာယုံမစိုက်ပေ၎င်းတို့သည်ထိုအရာကိုကာတွန်းတစ်ခုဖြစ်ခဲ့သည်လားကြည်ယုံသာကြည်ရှုကြလေသည်
စာတန်၏ဖောက်ပြန်ပျက်စီးစေခြင်းထောင်စုနှင့်များကြောင့်လူတို့သည်အမှောင်ထဲတွင်အမြဲအသက်ရှင်ကြပြီဖြစ်သည်ထို့ကြောင့်၎င်းတို့သည်ယင်းအားဖြင့်တောကမရောက်ကြသကဲ့သို့အလင်းကိုလည်းတောင်းတခြင်းမရှိကြပေထို့ကြောင့်ယနေ့အလင်းရောက်လာသောအခါဤရာကအောက်ပါတိုင်းဆိုက်ရောက်စေပြီးဖြစ်သည်၎င်းတို့အားလုံးသည်ငါ၏ကြွလာခြင်းကိုမကြိုက်ကြသကဲ့သို့ငါသည်ကောင်းငင်ဘုံရှိလူသား၏ရန်သူဖြစ်ခဲ့လေသည်အလား၎င်းတို့အားလုံးသည်အလင်းရောက်ရှိခြင်းကိုမောင်းထုတ်ကြသည်လူသားသည်သူ၏မျက်လုံးများထဲ၌ခုခံကာကွယ်သောအလင်းရောင်ဖြင့်ငါကိုစီးကြိုကြသည်လူများစုသည်ဖျားသခင်ကိုစစ်မှန်ရိုးသားမှုဖြင့်ချစ်ဖို့ကြိုးစားကြတော်ညာလဲဖျားသခင်သည်စိတ်ကျေနပ်ခြင်းမရှိသေးသကဲ့သို့လူသားမျိုးနွယ်ကိုရှုတ်ချစေဖြစ်သည်ဤရာကလူတို့အတွက်ခေါင်းချောက်စရာဖြစ်သည်၎င်းတို့သည်အမှောင်ထဲတွင်အသက်ရှင်ကြသောကြောင့်ဖျားသခင်ကိုအလင်းမရှိကြတွင်အစေခံတကဲ့သို့အစေခံကြစေဖြစ်သည်ဆိုလိုသည်မှာလူအလုံးသည်ဖျားသခင်ကိုမိမိတို့၏ကိုယ်ပိုင်ယူဆများအသုံးပြုလျက်အစေခံကြပြီးဖျားသခင်ကြွလာသောအခါယင်းမှာ၎င်းတို့၏အခြေအနေဖြစ်ပြီး၎င်းတို့သည်အသစ်သောအလင်းကိုလက်ခံခြင်းအပြင်ဖျားသခင်ကိုအစေမခံနိုင်ကြကြထို့ထက်၎င်းတို့သည်မိမိတို့ကိုယ်တိုင်ရှိကြဘူးသည့်အတွေ့အကြုံအလုံးဖြင့်သူ့ကိုအစေခံကြလေသည်ဖျားသခင်သည်လူသားမျိုးနွယ်၏စီးကပ်ခြင်းမှပျော်ရွှင်မှုကိုမရရှိပေထို့ကြောင့်အမှောင်ထဲတွင်အလင်းကိုလူသားများကမချီးမွမ်းနိုင်ကြဤသည်မှာဖျားသခင်ကအထက်ကနှုတ်ကပတ်တော်များကိုပြောဆိုခဲ့သည့်အကြောင်းရင်းဖြစ်သည်ဤသည်မှာလက်တွေ့ရှိတရားနှင့်လုံးဝဆန့်ကျင်ခြင်းမရှိပေပြီးလျှင်ယင်းမှာလူသားမျိုးနွယ်ကိုဖျားသခင်နှိပ်စက်ခြင်းလည်းမဟုတ်တကဲ့သို့၎င်းတို့ကိုမတရားသဖြင့်ပြုခြင်းလည်းမဟုတ်ပေကမ္ဘာလောက၏ဖန်ဆင်းခြင်းကလေးကလူတဦးတလေကမျှဖျားသခင်၏နှွေးထွေးမှုကိုအမှန်တကယ်မမြည်စမ်းမှုပဲဖျားသခင်က၎င်းတို့ကိုဒဏ်ခတ်ပြီးအမြင့်ဖြတ်ချေမှုန်းမည်ကိုအလွန်မင်းကြောက်ရွံ့လျက်လူအလုံးသည်ဖျားသခင်ပေါ်ခုခံကာကွယ်နေကြလေသည်ထို့ကြောင့်ဤအနှစ်6000တလျှောက်တွင်ဖျားသခင်သည်လူတို့၏ရိုးသားစစ်မှန်မှုတို့နှွေးထွေးမှုကိုအမြဲအလဲလှယ်ပြုပြီးဖြစ်ကာ၎င်းတို့ကိုအချိုးအကွေတိုင်းတွင်စိတ်ရှည်စွာဖြင့်ဆက်လက်လမ်းပြပြီးဖြစ်သည်ဤသည်မှာအဘဲကြောင့်ဆိုသောလူတို့သည်အလွန်အားနည်းကြသောကြောင့်ဖြစ်ပြီး၎င်းတို့သည်စာတန်၏ကြိုးကင်ချဲလဲခြင်းကိုမခံရဘဲမနေနိုင်အောင်ဖြစ်ကြသည့်အတွက်ဖျားသခင်၏အလိုတော်ကိုအပြည့်အဝမသိနိုင်ကြပေသို့မဟုတ်၎င်းတို့သည်သူ့ကိုစိတ်နှလုံးအကျွမ်းမဲ့မချစ်နိုင်ကြပေသို့သောဖျားသခင်သည်စိတ်ရှည်သီးခံနေခြင်းဖြစ်ပြီးအလွန်စိတ်ရှည်ပြီးသည့်နောက်တနေ့တွင်ဆိုလိုသည်မှာသူသည်လောကကြီးကိုအသက်ပြုပြင်သောအခါသူသည်လူတို့ကိုမိခင်တဦးကဲ့သို့ကြည့်ရှုစောင့်ရှောက်တော်မူမဟုတ်ချေထိုစားသူသည်လူသားများကို၎င်းတို့နှင့်တင့်တော်သောပြစ်ဒဏ်ခတ်မှုများကိုပေးလိမ့်မည်ဖြစ်သည်ဤအကြောင်းရင်းကြောင့်ဤအရာဖြစ်ပျက်လိမ့်မည်အလောင်းကောင်များသည်သမုဒ္ဒရာ၏မျက်နှာပြင်ပေါ်တွင်ဟိုဟိုသည်မျောနေကြစဉ်တွင်ရေကင်းမဲ့သောအရက်များတွင်အခြားလူသားတို့သည်ရေမောခြင်းနှင့်သီးဆိုခြင်းတို့အလယ်၌၎င်းတို့ကိုငါပေးသနာပြီးဖြစ်သည့်ဂတိတော်များကိုပျော်မွေ့ကြစေဖြစ်သည်ဤသည်မှာအပြစ်ဒဏ်ပေးခံရသောသူများနှင့်စုပေးခံရသောသူများ၏ခရီးပန်းနိုင်များကြားနှိုင်းယှဉ်ချက်တစ်ခုဖြစ်သည်သမုဒ္ဒရာ၏မျက်နှာပြင်ပေါ်ဆိုသည်မှာဖျားသခင်ပြောဆိုခဲ့သောလူသားမျိုးနွယ်၏ပြစ်တင်ဆုံးမခြင်းနှင့်ဆိုင်သည့်အနက်ဆုံးသောတွင်းကိုရည်ညွှန်းသည်ဤသည်မှာစာတန်၏ခရီးပန်းနိုင်ဖြစ်ပြီးယင်းသည်ဖျားသခင်ကိုခုခံသူများအားလုံးတို့ဖျားသခင်ပြင်ဆင်ထားသည့်အနားယူရာနေရာဖြစ်သည်
ဖျားသခင်သည်လူသားမျိုးနွယ်၏စစ်မှန်သောချစ်ခြင်းကိုအမြဲလိုချင်ပြီးဖြစ်သည်သို့သောလူတို့သည်ဤအရာကိုမသိကြသကဲ့သို့ယင်းကိုအာယုံမခံစားတတ်ကြဘဲ၎င်းတို့၏ကိုယ်ပိုင်အလုပ်ကိုလှုပ်ဆောင်ကြစေဖြစ်သည်ဤအရာကြောင့်သူ၏နှုတ်ကပတ်တော်များအလုံး၌ဖျားသခင်သည်လူတို့ထံမှအမှုရာများကိုအမြဲတောင်းဆိုပြီး၎င်းတို့၏အားနည်းချက်များကိုထောက်ပြကာ၎င်းတို့သည်ဤနှုတ်ကပတ်တော်များတိုင်းလက်တွေ့လှုပ်ဆောင်နိုင်ကြဖို့လိုငါ၎င်းတို့အတွက်လက်တွေ့လှုပ်ဆောင်ခြင်းလမ်းကြောင်းကိုထောက်ပြလေသည်သူသည်သူ၏ကိုယ်ပိုင်သဘောထားကိုလူတို့ထံပြသပြီးဖြစ်သည်သို့သောငါသည်ကစားစရာတစ်ခုလားကစားရန်လူသားတစ်ဦးတစ်ယောက်၏အသက်ကိုမိသည့်အခါကမျှတမန်ငါရှန်ကမရုပ်သိမ်းမှုပေငါသည်လူသားခံယူပြီးဖြစ်သည့်နာကျင်မှုများကိုလေးလာစောင့်ကြည့်ပြီးသူပေးဆက်ပြီးဖြစ်သောအဖိုးအခကိုနားလေသည်သူသည်ငါရှိ၌ရက်သည်နှင့်မျှငါသည်လူသားကိုပြစ်တင်ဆုံးမရန်လိုငါသူ့ကိုအံ့အားသင့်စေရန်ဆန္ဒမရှိသကဲ့သို့သူ့အပေါ်မနှိမ့်မြို့ပွေသောအရာများကိုအနှင်းရန်လည်းဆန္ဒမရှိပေထိုစားငါသည်ဤတစ်ချိန်လုံးတွင်လူသားကိုထောက်ပံ့ယုံထောက်ပံ့ပေးပြီးဖြစ်ကာသူ့ကိုပေးထားပြီးဖြစ်သည်လူတို့သည်ဖျားသခင်ထံမှဤနှုတ်ကပတ်တော်များကိုဖတ်ရှုသောအခါ၎င်းတို့သည်သူ၏နှွေးထွေးမှုကိုချက်ချင်းခံစားရကာတွေးလေသည်ဧကံမှန်အတိတ်တွင်ငါသည်ဖျားသခင်အတွက်အဖိုးအခကိုပေးဆက်ပြီးဖြစ်တော်လဲငါသည်သူ့ကိုဝိကြည်တန်းကြည်လဲဆက်ဆံမိပြီးဖြစ်ခါတခါတရံငါသည်သူ့ကိုစောရကတက်မိလေပြီဖျားသခင်သည်သူ၏နှုတ်ကပတ်တော်များဖြင့်ငါကိုအမြဲလမ်းပြပြီးဖြစ်ခါသူသည်ငါ၏အသက်တာကိုအလွန်အာရုံစိုက်လေသည်သို့သောတခါတရံငါသည်ထိုရာသည်အယုတ်တယုတ်ဖြစ်ခဲ့သည်လားထိုရာဖြင့်ကစားသည်ဤရာကိုငါမှန်တကယ်မလုပ်သင့်ပေဖျားသခင်သည်ငါကိုအလွန်ချစ်သည်ထို့ကြောင့်ငါသည်အဘေကြောင့်လုံလုံလောက်လောက်မကြိုးပမ်းနိုင်ရသနည်းထို့သောသောတွေးများ၎င်းတို့ထံပေါ်လာသည့်အချိန်တွင်လူတို့သည်မိမိတို့၏ကိုယ်ပိုင်မျက်နှာများကိုတကယ်ကိုရိုက်လိုက်ခြင်းကြပြီးအချို့လူများသည်နှာခေါင်းများပင်တွန့်ရှုပ်ကာကြဲကြဲလောင်လောင်ငိုကြွေးကြသည်ဖျားသခင်သည်၎င်းတို့တွေးသည့်အရာကိုနားလည်ပြီးတင့်တော်သလိုပြောဆိုကာမာလဲမမာပျော်လဲမပျော်သောဤနှုတ်ကပတ်တော်အနေငယ်ကဖျားသခင်အတွက်လူတို့၏ချစ်ချင်းမြတ်တာကိုလှုံ့ဆော်လေသည်နောက်ဆုံးတွင်ဖျားသခင်သည်ကမ္ဘာမြေကြီးပေါ်၌နိုင်ငံတော်ဖြစ်ပေါ်သောအချိန်တွင်သူ၏အမှုတော်တွေကပြောင်းလဲမှုကိုပရောဖက်ပြုခဲ့သည်ဖျားသခင်သည်ကမ္ဘာမြေကြီးပေါ်၌ရှိသည့်အချိန်တွင်လူတို့သည်ဘေးအန္တရာယ်များနှင့်ကပ်ဘေးများမှလွတ်မြောက်နိုင်လိမ့်မည်ဖြစ်ပြီးကျေးဇူးတော်၌မွေ့လျော်ခံစားနိုင်လိမ့်မည်ဖြစ်သည်သို့သောကြီးစွာသောနေ့ရက်၏တရားစီရင်ခြင်းကိုသူစတင်သောအခါတွင်သူသည်လူအလုံးလည်းပေါ်ထွန်းသည့်အချိန်ဖြစ်လိမ့်မည်ဖြစ်ပြီးကမ္ဘာမြေကြီးပေါ်ရှိသူ၏အမှုတော်အလုံးပြည်စည်းလိမ့်မည်ထိုချိန်၌နေ့ရက်အချိန်ကြာရောက်လာပြီးဖြစ်လိမ့်မည်ဖြစ်သောကြောင့်ယင်းသည်တမန်ကျမ်းစာထဲ၌ရေးသားထားခဲ့သည့်အတိုင်းသာဖြစ်လိမ့်မည်မတရားသောသူသည်မတရားသဖြင့်ပြုစေအောင်တန်ရှင်းသောသူသည်တန်ရှင်းစေအောင်မဖြောင့်မတ်သောသူသည်ပြစ်တင်ဆုံးမခြင်းစီသို့လာလိမ့်မည်ဖြစ်ပြီးတန်ရှင်းသောသူတို့သည်ပလင်တော်ရှိသို့လာကြလိမ့်မည်ဖြစ်သည်လူတဦးတလေကမျှဖျားသခင်၏အလိုလိုက်ခြင်းကိုရရှိနိုင်လိမ့်မည်မဟုတ်နိုင်ငံတော်၏လူများနှင့်သားများပင်နှင့်ရရှိနိုင်လိမ့်မည်မဟုတ်ဤသည်မှာဖျားသခင်၏ဖြောင့်မတ်ခြင်းသာဖြစ်ပြီးသူ၏စိတ်သဘောထားနှင့်သက်ဆိုင်သည့်ထုတ်ဖော်ပြခြင်းသာဖြစ်သည်သူသည်လူသားမျိုးနွယ်၏အားနည်းခြင်းအတွက်စာနာမှုကိုဒုတိယအကြိမ်ပြလိမ့်မည်မဟုတ်